ခုလိုမနေခင်းလေးမှာကောင်းမွန်စွာနိုးထားပြီးအသက်ရှင်ခွင့်ရနေသေးတဲ့အတွက်ကျမကိုကျမအကျေးဇူးတင်ပါတယ်ဒီနေ့ရာသီဥတုလေးကတာယာနေတဲ့အတွက်လည်းကျေးဇူးတင်ပါတယ်အေးမြလက်ဆက်တဲ့လေးကိုပြေဝရှုခွင့်ရတဲ့အတွက်ကြောင့်လည်းကျေးဇူးတင်ပါတယ်တဘာဝရဲ့ငှက်အော်တန်လေးတွေကိုကြားခွင့်ရနေတဲ့အတွက်ကြောင့်လည်းကျေးဇူးတင်ပါတယ်တဘာဝရဲ့ရှုခွင့်တွေကိုမြင်ခွင့်ရနေတဲ့အတွက်ကြောင့်လည်းကျေးဇူးတင်ပါတယ်ပုံမှန်လှူရှားတော်လာခွင့်ရနေတဲ့အတွက်ကြောင့်လည်းကျေးဇူးတင်ပါတယ်ဒီလိုကျေးဇူးတင်တဲ့ခြင်းတွေနဲ့အတူတူမနေ့ကစောစီစီမှာကော်ဖီပူပူလေးတစ်ခွက်ကိုတောက်ပြီးစိတ်ငြင်းချင်းစီမဲ့စိတ်ခွန်အားရစီမဲ့စာအုပ်လေးတစ်အုပ်ကိုဖတ်ခွင့်ရနေတာကိုလည်းကျေးဇူးတင်ပါတယ်စိတ်ညစ်နေတဲ့အချိန်စိတ်ပင်ပန်းနေတဲ့အချိန်မှာအသက်ကလေးကိုဖြည်းဖြည်းချင်းရှူသွင်းရှူထုတ်လုပ်ပြီးစိတ်ငြင်းချမ်းမှုရယူနေနိုင်တာကိုလည်းကျေးဇူးတင်ပါတယ်